ဒီဗီဒီယိုမှာတော့ AI ကိုအသုံးပြုပြီးကျွန်တော်တို့ရဲ့ပုံကိုအခုလိုမျိုးအပေါ်အောက်ဘေးပင်ညာခြေတဲ့နည်းကိုပြပြပေးပါမယ် AI background expansion လုပ်တယ်လို့ခေါ်ပါတယ် Play Store ဒါမှမဟုတ် App Store မှာ meitu ဆိုတဲ့ application လေးကို download လိုက်ပါအသုံးပြုရမယ့် AI tool လေးကဒီအောက်ကအကွက်လေးထဲမှာရှိပါတယ်ဘယ်လိုမတွေ့ဘူးဆိုရင်ဘယ်ဘက်ကိုတစ်ချက်ဆွဲလိုက်ပါ AI background expansion ဆိုတာလေးကိုနှိပ်ပြီးကိုယ်အသုံးပြုခြင်းတဲ့ပုံကိုရွေးပေးလိုက်ပါ stack ကိုနှိပ်လိုက်ရင် AI ကနေပုံကို expansion လုပ်ပေးသွားမှာပါဘယ်ဘက်ကတော့ original ပုံဖြစ်ပြီးညာဘက်ကတော့ background expansion လုပ်ထားတဲ့ပုံဖြစ်ပါတယ်ဒီထက်ပိုပြီး expansion လုပ်ချင်တယ်ဆိုရင် custom ကိုနှိပ်ပြီးတော့ကိုလိုချင်တော့အရွယ်အစားကိုလုပ်ရပါသေးတယ်ကျွန်တော်3ပါးထိထားလိုက်ပါမယ် save ကိုနှိပ်ပြီးကျွန်တော်ရဲ့ phone gallery မှာတင်လိုက်ပါမယ် meitu application မှာအခုလောလောဆယ်တော့ AI နဲ့ photo expansion လုပ်တာကိုတစ်ရက်ကို9ပုံအထိပေးလုပ်ထားပါတယ်